မြန်မာဘာ့ရွှေနိုင်ငံတကာမြန်မာတင်းပီရန်နိုင်ရဲ့ဇူလိုင်လ19ရက်နေ့အပတ်တွဲအစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသာဒေတာတွေတဲ့ကတင်းတွေတိုင်းသာတွေရဲ့အပတ်နဲ့အမြင်တွေကိုစူးစစ်တင်ဆက်ထားတာဖြစ်ပါတယ်နေစဉ်မြန်မာဆန်တော်ချိန်ညနေ8:15မိနစ်ကနေညနေ9:00ခွဲတိလိုင်းတူ66မီတာ19.3မီကာဟက်စမာဖမ်းယူနှာထောင်နေပါတယ်ဒီမှာအားမိပါ ဒီနေ့သတင်းတွေတဲမှာတော့စကိုင်းတိုင်းတမူးမြို့မှာကုံစေးနှုံးတွေကြီးမြင့်နေပါဗျ။ထိုင်းနယ်စပ်မြစ်တာထီခီလန်းကိုပိတ်ထားလိုက်ပါ रे ။သတင်းလောကတွေတဲမှာတော့ရခိုင်ကကလေးငယ်တွေ တွဲလုံးတွဲကွေးနဲ့တိတ်ဆုံမှုဘာကြောင့်ရလာတာလဲစီဆိုင်မျိုးနဲ့တဲမှာပိုးလနဲ့ไก่အဖွဲရဲ့အခွန်ကောက်ခံမှုနဲ့ပတ်သက်တဲ့သတင်းပေးပို့ချက်နဲ့မွန်ပြည်သက်ပါတီကနေရာတချို့မှာလနဲ့ไก่ပြီးကင်းလက်နေမှုကိုတုံသက်သူတွေဘယ်လိုမျိုးမြင်ကြသလဲဆိုတာတွေကိုတင်ဆက်ထားပါရယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်သွားမှာပါ ကချင် miền ဘားကမ်းမြောက်လုံးခင်းကျေရအောင်စုမော်စီစာကျေရအပိုင်အောင်တာယာတရက်ကွက်နေတဲ့အိမ်တိုင်ကအမျိုးသားတက်ကိုလက်နဲ့ကြိုင်လူတစုကလာရောက်ဖမ်းဆီးတော်တယ်လို့ဒေတာခံတွေကပြောပါတယ်စုလင်လား65ရက်နေညက်နေ၄နှစ်ခွဲဝင်းကျင်မှာလက်နဲ့ကြိုင်တဲ့လူငယ်ခုနှစ်ယောက်က ကန်းစင်းရဲ့ရောက်လာပြီးမိသားစုဝင်တွေကိုသဏ္ဍနဲ့ချင်းရွယ်ပြီးခေါင်းငုံခိုင်းထားခိုင်းပြီးအင်ရှင်တယောက်တဲကိုပဲဖန်းစည်းထားတယ်လို့မိသားစုနေနိသတူတယောက်ကပြောပါတယ်ဖန်းစည်းခော်ခံတယောက်တူကအသက်52နှစ်အရွယ်ခန့်ရှိကိုကျော်နိုင်ဆိုသူဖြစ်ပြီးကြောက်ရွံ့ဝဲလုံနေသူဖြစ်ပါတယ် တနေသားရတိုင်းဒေတာကြီးဒဝဲခရိုင်ဒဝဲအရှိတော်နယ်မြင့်တာထီခီလမ်းပိုင်းကိုဇူလိုင်လ16ရက်နေ့ကစတင်ပြီးတော့ဖြတ်တန်းသွားလာမှုတွေမပြုတ်လို့ဘိုအယ်ကီဦးဆောင်တဲ့ကော်တူလေးအာမီ K T L A စာကစောတက်မကသတိပေးထုတ်ပြန်လိုက်ပါတယ်ထုတ်ပြန်ချက်ကိုမလိုက်နာဘဲမတင်ကားဖွဲ့ရတွေတွေးရှိပါကပြစ်ခတ်မှာဖြစ်ပြီးတော့တိခိုက်မှုတစုံတရာအပေါ်မှလည်းတာဝန်ယူမှာမဟုတ်ဘူးလို့ဖော်ပြထားပါတယ်သတိပေးထုတ်ပြန်တဲ့ဇူလိုင်လ16ရက်နေ့ကစပြီး သတိပေးထုတ်ပြန်ချက်ရုတ်သိမ်းစာပြန်လဲထုတ်ပြန်တဲ့အထိအတွားလာမဟုတ်ကြဘို့ကိုပြောဆိုထားပါတယ်။ဒါ့အပြင်ပြည်သူ့ရဲ့အနေနဲ့လည်းမတင်ကားဖွဲရာလှုပ်ရှားမှုတွေကိုတွေးမြင်ရယ်နှိဆက်ရာတော်လိုင်းရဲ့အဖွဲတွေကိုသတိပေးဖို့ကုညီပူးပေါင်းကြဖို့ကိုလည်းမြင့်တာရက်ခံထားပါတယ်။ BLG ဥဆောင်တဲ့ K T L A တက်ဟာအရင်ကကရေအမျိုးသားကကွယ်ရေးတပ်ဖွဲ့ K N D O ကနေ K T L A အဖြစ် name ပြောင်းလဲပြီတော့ဖွဲ့စည်းလိုက်တာဖြစ်ပါတယ်အဲ့ဒီနောက်မှာတော့စစ်ကောင်စီကိုနီလန်ပေါင်းစုံနဲ့လက်နက်ကန်ခုခံတော်လာနေသလိုနေမြေခံ KNU တက်မဟာလေးလက်အောက်ခံတက်ဖွဲ့ဝင်တွေနဲ့လည်းမကြာခဏဆူသလိုထီထွေပြစ်ခတ်မှုအပြက်လန့်ဖန်ဆီးတက်ဖြတ်မှုတွေရှိနေတယ်လို့ဆိုကြပါဗျာ တင်နိုင်တိုင်းဒေတာကြီးရဲ့ပြုံမြို့နယ်နပုလေဒေတာကိုစစ်ကြောင်းထိုးတာတဲ့စစ်ကောင်စီတပ်ဟာခြစ်တက်လာရလမ်းတစ်လျှောက်ကဒေတာခံစေရောက်တဲ့မင်းကိုလူသားတိုင်းကအပြည့်ဖမ်းဆီးသွားတယ်လို့ဒေတာခံတွေကတန်လွင်တိုင်းကိုပြောပါရယ်တဲ့ညာ190ကြော်ပါရယ်စစ်ကောင်စီစစ်ကြောင်းဟာဇူလိုင်လ25ရက်နေ့မနေ့ကမနေ့အစောပိုင်းမှာကတဲ့အိုင်ဂျေရအနီးဖြတ်သွားစဉ် ဥဉ္ဉ္ချံွေထဲမှာနေတိုင်းတဲ့ဒိရခဏွေကိုလူသားတိုင်းကဖြစ်ဖန်းစီသွားခဲတာပါစစ်ကောင်စီတက်ကဖန်းစီသွားတဲ့တွေ့တွေထဲမှာအမျိုးသားတွေနဲ့အမျိုးသမီးတွေပါဝင်ပြီးသူတို့တွေဟာဥဉ္ဉ္ချံလုံးတမားတွေဖြစ်တယ်လို့ဒိရခဏွေရဲ့ပြောဆိုချက်အရသိရပါတယ်စစ်ကြောင်ထိုးလာတဲ့စစ်ကောင်စီတက်ဟာဒိရခဏွေကိုလူသားတိုင်းကဖြစ်ဖန်းစီပြီးတဲ့နောက်ဧကနိနဲ့ခမောက်ချောင်းကြေးရွက်ဘက်ကိုဆက်လက်ခေါ်ဆောင်သွားတာဖြစ်ပါတယ်နှစ်ပုလေဒိရကိုရွာဆင်လဲပြီးစစ်ကောင်စီတက်စစ်ကြောင်ထိုးလာတာကြောင့် အေက న్ని ခမောက်ချောင်းနဲ့ကတက်အိုင်ဂျေးရွတွေကဒိတာခံများစုထွက်ပြေးတင်းရှောင်နေရတာဖြစ်ပါတယ်။ရှမ်းပြည်လားရှိုးခိုင်လားရှိုးမြို့မှဇီမာဖြန့်ထားတဲ့ဇွဲထက်ရွှေဆိုင်ဘုံပေါက်ကွဲမှုဖြစ်ပွားတာနဲ့ပတ်သက်လို့ဒိတာကအမျိုးသား၂ယောက်ဖမ်းဆီးခံထားရတယ်လို့ပြောကြပါဗျ။ဇူလိုင်လ19ရက်နေ့နေ့မက်ပိုင်းမှာဘုံပေါက်ကွဲမှုဖြစ်ပွားပြီးနောက်စက်ကောက်စီတပ်သားတွေကအမတ်30ရွက်ကွယ်၊လက်မြလီမှနေထိုင်တဲ့အမျိုးသား2ယောက်ကိုဖမ်းဆီးခေါ်ဆောင်သွားတယ်လို့ဒိတာကညရာပြောပါဗျ။ ဖန်စီခံထားတဲ့သူများဟာလုံအိုက်ခံနဲ့လုံအိုက်ရွှေလိုခေါ်တဲ့သူတွေဖြစ်ပြီးစက်ကောင်စီတက်ကစက်ကားနှစီနဲ့ဖန်စီသွားတာဖြစ်ပါလေ라ရှိုမျိုးကဇွဲထက်ရွှေဆိုင်ဘုံပေါက်ကွမ်းမှုမှာဝန်နှန်းတယောက်တေဆုံးခဲ့ပြီးတော့ထိခိုက်တန်ရာရသူစုစုပေါင်း73ယောက်ရှိခဲ့ပါတယ်ပြီးခဲ့တဲ့ဂျွန်လတုန်းကလည်း라ရှိုမျိုး Fully Light Hotel မှာဘုံပောက်ပွဲမှု1ကြိမ် Golden Hill Hotel မှာတော့ဘုံပောက်ပွဲမှုတစ်ကြိမ်နဲ့အသောက73စီပန်းဆိုင်မှာဘုံပောက်ပွဲမှုတစ်ကြိမ်ဖြစ်ပွားခဲ့ပါ रे မုံတိုင်းတန်တင်းရခိုင်ပြည်မှာပြည်နယ်ထူထောင်ရေလုံခန်းတွေဆောင်ရက်နိုင်ဖို့အတွက်ဇူလိုင်လ25ရက်နေ့ကနေစက်တင်ဘာ25ရက်နေ့ထိတဘာဝဘေးအန္တရာယ်ကြားရောက်တဲ့ဒိဋ္ဌအဖြစ်တမတ်ဘီစစ်ကောင်းစီကဒုတိယကြိမ်ထုတ်ပြန်ကြေညာလိုက်ပါ रे စစ်ကောင်းစီကရခိုင်ပြည်ပြည်နယ်ထူထောင်ရေးကိစ္စရပ်တွေကိုဦးစားပေးဆောင်ရွက်မယ်ဆိုပြီး mountain ไต่ปีနောက်ตะนี้มีละ65เยนนี่มา ပထမအကြိမ်ကြီးညာခဲ့ပြီးထူထောင်ရေးလုပ်ငန်းတွေဆောင်ရွက်ခဲ့ကြတာပါဒီလိုဆောင်ရွက်ရမှာနလတာအတွင်းတိုတက်မှုအပေါ်အားရကျေနပ်မှုရှိတယ်လို့စစ်ကောင်စီဥက္ကဋ္ဌပိုချုပ်ကြီးမင်းအောင်လှိုင်ကပြီးခရရက်ပိုင်းကရခိုင်ကိုရောက်လာစဉ်ပြောကြားခဲ့ပါတယ်မြေပြင်ခြေနေမှာတော့စစ်ကောင်စီတပ်ကရခိုင်ပြည်ပြန်လည်ထူထောင်ရေးလုပ်ငန်းဆောင်ရွက်ရမှာအားနေချက်တွေရှိနေပြီးထီရောက်တဲ့ကုညီထောက်ပတ်မှုတွေအားနည်းနေတယ်လို့ဒေတာခန့်တွေလူမှုရေးလှုပ်က াই နေသူတွေကဝေဖန်ထောက်ပြထားပါတယ် တင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ် ကူဆက်ပြီးတရင်လွားတွေကိုတင်ဆက်ပေးသွားမှာပါရခိုင်မှာအခုနှစ်အတွင်းသွေးလွန်တုပ်ကွေးကြောင့်သေဆုံးခဲ့ရတဲ့ကလေး9ရောက်အထိရှိလာနေပါတယ်ကူးဆက်မှုကဘလောက်ထိရှိနေသလဲ။ဘာတွေကိုသတိပြုသင့်သလဲဆိုတာကိုတော့နရင်ဂျရာအိမ်မြက်ခိုင်ကအဆူစည်းထားပါရယ်ရခိုင်ပြည်နယ်မှာသွေးလွန်တုပ်ကွေးကြောင့်သေဆုံးသူတွေတိုးလာနေပါတယ်ဇူလိုင်လ15ရက်နေ့ကလည်းပေါနာချုံမြို့နယ်ကနန်းနောက်ကြီးရွာမှာသွေးလွန်တုပ်ကွေးရောဂါနဲ့တောင်းတန်းကျောင်းသူတူထမှန်သေဆုံးသွားခဲ့ပါသေးတယ် တိ송တော့တဲ့ရှင်းနှစ်အွယ်မောက်ဆွေဆွေဦးဟာတွင်းလွန်တော့ကွေကြောင့်အဖျားကြီးလို့ဆစ်တွေဆေးရုံကိုပို့စင်မှလမ်းမှာပဲတိ송ခဲ့ရတာပါပြီးခဲ့တဲ့ဇူလိုင်လ27ရက်နေ့ကလည်းပုံနာကျွတ်မျိုးနဲ့တေးတော်ကြီးရွာကအလီရန်တက်ရောက်နေတဲ့အသက်23နှစ်အွယ်အမျိုးသမီးတအူနဲ့ညက်လေး KCA စခန်းကအသက်တစ်နှစ်ကျော်အွယ်ရောက်ကြလေးတအူတို့ဟာတွင်းလွန်တော့ကွေရွာကနေတိ송ခဲ့ရတယ်လို့ကျဲမာရေးဝန်ထမ်းတအူကပြောပါတယ် စီစု <marks> ံရန <speaking> ီ ngajala ka se do ma ga ali then ta ni ma ma shi ti yaw pe ni ne saung le shi ti yaw ne me le ndb sek ka ta ne khu shi ti yaw bi da ga si so min ga ma ti rin to kwe ba a lu so ya to pein to kwe ni ma sa ya ala ru wei zula la 10 ye ni ga le taung goun myo ne phaw kha ji wa ga nga ran chaung ta tu u ha tein naw to kwe yoga ne yan goun sin youn ji ma tei song twa ke ba de de da a pyin pi ka ye zula la 8 ye ni ga le mye bon myo ne nyang daw ji wa ga a tat nga hne a ywe min kle nge tu u ha le twelon to kwe yoga phit paw bi ဒေါက်တာဆေးဟုံမှာဆေးကုသမှုခံယူရင်တည်ဆောင်းသွားခဲ့ရပါတယ်။ရခိုင်မှာဇူလိုင်လ၁ရက်နေ့ကနေ၂၅ရက်နေ့အထိသွေးလွန်တုပ်ကွေးဖြစ်ပွားလို့ကလင်းငင်၅ရက်အထိတည်ဆောင်းသွားခဲ့ရတာပါ။မူခေါမှမနိုင်တက်ခဲ့ပြီးနောက်မျိုးရိုးနေပါမကျန်သွေးလွန်တုပ်ကွေးဖြစ်ပွားမှုတွေများပြားလာနေပြီးနေပက်ကြေရွာတွေမှာအဖြစ်များတယ်လို့ဒေသခံတွေနဲ့စစ်မှားရေးအတိုင်းအဝန်ကနေသိရပါဗယ်။ကလင်းငင်တွေအဖြစ်များတာကြောင့်ခြင်ကိုက်မခံရအောင်မိဘတွေအနေနဲ့အထူးသတိထားကြယူဆိုင်ဖို့လိုအပ်တယ်လို့လည်းစစ်မှားရေးဝန်ထမ်းတွေကတိုက်တွန်းထားပါဗယ်။ စီစိုင်မျိုးနဲ့အတွင်မှာပို့အမျိုးသားလူမြောက်ရေးအဖွဲ့ P N L O တက်ဖွဲ့တွေကဒေတာခံတွေစီကနေထော်လာဂျီစည်ပိုင်ဆိုင်မှုကိုငွေကြတ်သသိန်းနှုံနဲ့အခွန်ကောက်ခံနေတယ်လို့ဆိုပါတယ် P N L O P N L A ကရွာအုပ်ချုပ်ရေးမှုတွေကိုခေါ်ယူပြီးညွန်ကြားပြောဆိုခဲ့တာလို့ဆိုကြပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့ဒေတာခံတွေကဘလို့အခက်ခဲရနဲ့ရင်ဆိုင်ကြုံတွေ့နေရတယ်လေ PNLO ဘက်ကရ e ောဘလိုမျိုးတုံပြန်ပြောဆိုထားပါသလဲဆိုတာကိုတော့ရှမ်းတန်တော်စင်တရင်ထောက်ဆိုင်းရလင်းကတင်ဆက်ထားပါရယ်။ JMP စီဆိုင်မျိုးနဲ့တွန်းကသော်လဂျီရှိတဲ့ဒေတာခဏနေရင်တည်းကနေပို့အမြူတားလုံးမြောက်ရေအဖွဲရှုံ PNLO ကသော်လဂျီသင်းကိုအခွင့်အဖြစ်ငွေကြက်တတိန်ပေးဆောင်ဖို့ငင်းကြလာတာဖြစ်ပါရယ်။ဒါဟာပြန်ဟိုတပ်ဖွဲ့ဝင်တွေရဲ့ရိခတော်လို့ဆိုပြီးသော်လဂျီသင်းကိုငွေကြက်တတိန် လက်ထွန်ဆာရှိဒူတွေကတအင်ကူနဲ့တင်းဆတ်တဲ့ဖြစ်ပေးဆောင်ခိုင်းတယ်လို့ဆိုပါတယ်။တကူဇွန်လ4ရက်နေ့ကနေစတင်ပြီးဂျီအာ820ခန်းကဂျီအာအုပ်ချုပ်ရေးမှုတွေကနေတသိဉျာပြောဆိုလာတာပါ။ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတရခန့်မျိုးသားတအူကကောက်ဆိုင်ဆိုင်ပြောချိန်ဖြစ်တဲ့အတွက်ဝင်းငယ်အုံစဲရိပ်ပိုင်မှာအခက်ခဲတွေရှိလာတဲ့အကြောင်းဆန်စကာနဲ့အခုလိုပြောဆိုထားပါတယ်။အခုချိန်ကတာယာဝင်တဲ့အချိန်ဆိုတော့အုံစဲရွေကခါတိုင်းအချိန်တွေထက်လိုတာပေါ့။ ပြရတဲ healthy, ့သူကချင်းကားပြီးလေထွန်ကောက်ဆိုင်နေရတာတွေရှိတယ်။ကီလိုချင်းမှာဒုတိယ NNO ကပတ်စံလာတောင်းတော့အခက်ခဲရှိတာပေါ့။ဒါပြင်ထော်လာကြီးကနဲ့လေထွန်ဆက်မှုရှိတဲ့တက်ခံတွေကိုတော့တဲ့အင်းကို6လစာအတွက်ဆန်16ပီပြန်ဆောင်ခိုင်းတယ်လို့လဲတက်ခံတွေကဆက်လက်ပြောဆိုထားပါဗါတယ်။အဲ့ဒီလိုဖြစ်စဉ်တွေနဲ့ပတ်သက်ပြီးဘိုးအမျိုးသားလုံးမြောက်ရဲ့အဖက်ရှုပ် PNNO နိုင်ငံကဖြစ်တဲ့ဘိုးမူကြီးခုံအုပ်ကာကိုစက်တွက်ခဲ့တဲ့အခါမှာတော့ PNO တက်ခွိုင်ဟ um ာမောက်မြဲမြို့နယ ah ်အတွင်းမှာဒါအကြီးကလို့ရှာမှုရှိနေတဲ့အကြောင်းပြောဆိုထားပါဗျာ။သတင်းထဲမှာတော့တွေ့ရအတူငါတိုင်ငါအတူတိုင်ပါ။အဲ့ဒီစီဆိုင်ဘကကတော့တကယ်တော့ PNO PNA ရဲ့အနက်မြေပေါ့ဗျာ။ကျဲလို့တော့ကျွန်တော်တို့လူတွေသိမသွားပါဘူး။ကျွန်တော်တို့ကပုံချောင်းအရှိပဲမောက်မြဲမြို့နယ်မှာပဲကျွန်တော်တို့အုပ်ချုပ်အုပ်ချုပ်နေနေမျိုး။အောက်ခြေတတ်တယ်နားမလဲမို့လွဲကလားသူဒီမဟုတ်ဘို့အမိမ့်မရပဲနဲ့အောက်ခြေတတ်တယ်ကအာ အေ <saw> ာက်က mm ောဝင်ကောဒါတော့မတွေ့ဘူးဗျအဲ့ဒီအတိုင်တိုင်လာလာတော့တွေ့တကယ်ကောက်နေတာကတော့အဲ့ဒီမှာ3000 5000ဆသည်ပြန်ကောက်တာလား PNO PNA ကတော့အမှန်တကယ်ကောက်တယ်ဗျပြီးခဲ့တဲ့အပြိလအတွမှာလဲစီဆိုင်မျိုးနဲ့မှရှိတဲ့ဒေတာခံတွေကနေ PNO တက်ဖက်ကစစ်ဆန့်ဖို့အတွက်ဆိုပြီးကရှိတဲ့နေအင်းကိုဂပ်ပိတပိစာအခွန်ဆက်ကြေးအဖြစ်ငွေကြတ်တသိန်းနဲ့ကောက်ယူခဲ့ဘူးတလို့လက်ရှိစွန်လနဲ့ပထမအတွမှာလဲ တနဝေယူဖို့အတွက်တအင်းကို7000တောင်းခံခဲ့တယ်လို့တေသခံတွေကပြောပါတယ် မွန်ပြည်သက်ပါတီရဲ့မော်အမျိုးသားလွမြောက်ရေးတက်မရော MNLA တက်ဖွဲ့ဝင်တွေဟာမွန်ပြည်နယ်ထဲမှာရှိတဲ့မြို့နယ်၃ခုအတွင်ကကျေးရွာတွေနဲ့ကားလမ်းများမှာလုံခြုံရေးကင်းလက်နေပါတဲ့ဒါဟာလူထုအကြကြဆင်းလာနေတဲ့စိတ်ကြီးသိခအဖတ်ဆဲတဲ့သဘောနဲ့လှောက်ရှားမှုသာဖြစ်တယ်လို့မွန်နိုင်ငံရေးလ ీల ာသုံးသက်သူတွေကဝေဖန်လိုက်ပါရယ်အသေးစိတ်ကိုတော့တန်လွင်တိုင်းသတင်းဌာနကခရစ်စတီနာကဆုစည်းတင်ဆက်ထားပါရယ်မွန်ပြည်သက်ပါတီလောက်ကန် မောမျိုးသားလွတ်မြောက်ရေးတမတော် MNLA တပ်ဖွဲ့ဟာဇွန်လ2ရက်ပါကစပြီးမွဒုံမြို့နယ်တောင်ပိုင်းကကျေးရွာတချို့နဲ့မွဒုံတံဖြူစီရင်ကားလမ်းမတစ်လျှောက်နဲ့တံဖြူစီရင်မြို့နယ်အတွင်းရှိကျေးရွာရင်းအနီးတဝိုင်းမှာတိုက်ရန်ချပြီးလုံကျုံရေးအကင်းပလ္လင်ဒါရွေရှိနေတယ်လို့ဒေသရင်းသတင်းရင်းမြစ်တွေစီကနေသိရပါတယ်စစ်တပ်အာဏာသိမ်းမှုနှစ်နှစ်ကျော်ကာလအတွင်းနိုင်ငံရေးပြတနာကိုနိုင်ငံရေးနိလတ်နယ်သားဖြင်းရှင်မှုအမြဲတစေဆုတ်ကန်ထားတဲ့မွန်ပြည်သက်ပါတီအနေနဲ့ တိုက်ပွဲမဖြစ်ပွားတဲ့ဒေသအတွင်လုံလုံယင်းကင်းလဲ့နေတဲ့အပုံမွန်လူတို့ချဝေဖန်တန်တွေထွက်ပေါ်နေတာပါမွန်ပြည်ကာကွယ်ရေးတပ် MSDF စစ်ရေးနိုင်ငံရေးဥဆောင်ကော်မတီဥက္ကဋ္ဌဒေါက်တာသီရိမွန်ချန်းကတော့မွန်ပြည်သစ်ပါတီအနေနဲ့မွန်ပြည်သူတွေကိုအကာအကွယ်မပေးနိုင်ဘူးဆိုတဲ့ရှုံချမှုတွေကြောင့်နိုင်ငံရေးစစ်ရေးသိက္ခာအဖတ်စဲတဲ့သဘောနဲ့ပြည်သူဆက်ဆံရေးမဟာပြူအားရလှုံ့ရှားမှုသာဖြစ်တယ်လို့တုံ့တပ်ပါရိ မွန်ပြစ်တိကကကွေยีဟိုလုံးချုံยีယူခြင်းဟိုတိုက်ပွဲအတွေ့တဆိတ်ဆိတ်ဖြစ်နေတယ်ဟိုยีမျိုးနေပက်မှဟိုလုံးချုံยีဟိုကကွေยีဟိုတဝွန်ယူရမှာပဲဟိုတိုက်ပွဲမဖြစ်တဲ့ဒီသတ်ဟိုလက်နဲ့ကန်တိုက်တိုက်ပွဲတွေဝေးနောက်ပြီးတော့လန်ยีတတ်ဖွဲ့တွေလှုပ်ရှားမှုမရှိတဲ့နေမြေဒီသတ်မှဟိုလာရောက်ဟိုလှည့်လေနေတာကမွန်ပြည်သူတွေကို အကအကိုမပေးနိုင်ဘူးလုံချုံရေးမပေးနိုင်ဘူးလို့ဝေဖန်ရှုတ်ချမှုတွေကြောင့်ဟိုနိုင်ငံရေးဟိုစီးရေးတိတ်ခံဟိုအဖတ်ဆဲတဲ့သဘောနဲ့ဟိုဓိတအဆက်ဆက်ရေးဟိုမဟာဗျူဟာဟိုတရရရလှုံ့ဆန့်မှုလောက်တာပဲလို့ဟိုသုံးသပ်ရမှာပါဒါအပြင်မွန်ပြစ်သက်ပါတီကစကောင်စီနဲ့လက်နက်ကိုင်တိုက်ပွဲမဖြစ်ဖို့အပြင်တော်လိုင်းအင်အားစုတွေနဲ့လည်းစိတ်ရေးပြိပခါမဖြစ်အောင်အထူးထိန်းသိမ်းနေတာကြောင့် နောက်ဖက်အဖွဲရင်းနဲ့ထိတ်တိုက်တွေ့နိုင်တဲ့နေမေတွေကိုရှောင်ပြီးလုံချုံကြီးလှဲလှဲနေတာလို့သူကထောက်ပြပါဗျ။မွန်ဒိသခန်တို့ကတော့မွန်ပြည်သက်ကအခုလိုဆောင်ရွက်ဖို့တော်လိုင်းအင်အားစုတွေရဲ့အပြင်စက်ကောင်စင်းနေပါညှိနှိုင်းခဲ့တဲ့သဘောရှိပြီးပြည်သူတွေအသက်အိုးအိမ်မဆုံးရှုံးရအောင်တတ်နိုင်တဲ့ဘက်ကလှုံဆော်တာဖြစ်တယ်လို့ပြောပါရစေ။အော်လုံချုံကြီးယူနေလိုက်လားဆိုတာကအပင်းပါပြည်နိုင်ငံလေလို့လေကျွန်တော်မယုံကြည်ဘူးဒုက္ခမဲလားခိုင်လေရောက်တော့တို့တွေလည်းအကြူးယူဆိုင်နေတဲ့တစ်ဖက် အာဒီတော်လေးအဆစ်တက်ကြရရဒီစားစားပတ်ကြရတို့ပြိစာရ idor တာသူလို့လောက်ဆောင်ရမယ်လောက်ဆောင်တော့ရမယ်တပေါ်တော့ရှိရှိနေလို့ကျွန်တော်အထင်လဲပြည်သူကာကွယ်ရေးတပ်ဖွဲ့ကြီးလှုပ်ရှားမှုအားကောင်းတဲ့ရေးမြုံနယ်ခောစာမျိုးပတ်ချမ်းမှာလွန်ခဲ့တဲ့၃လလောက်ခရဲကမုံအမျိုးသားလွတ်မြောက်ရေးတက်မတော် MNLA တပ်ဖွဲ့ဝင်တွေလုံခြုံရေးကင်းလက်လှုပ်ရှားနေတာတွေရှိခဲ့ပါတယ် နှาศင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်တင်ဆက်အစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြမဆန်တော်ချင်းည9:15မိနစ်ကနေ9:30အထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်နှาศင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်